ယေရှုနဲ့တပည့်တော်တွေဟာเนาะကမ်းတစ်ဖက်ကိုတွားနေတဲ့ခရီးစဉ်ဖြစ်တယ်။အဲ့နေရာမှာဘာထူးခြားလဲဆိုရင်တော့မုန်တိုင်းဖြစ်နေတဲ့အခါမှာယေရှုကအိပ်ပျော်နေတယ်။တပည့်တော်တွေကမအိပ်ပျော်ဘူး။ဟုတ်လား။ပြောမယ်ဆိုရင် little faith လို့ပြောတယ်။ပြောယုံကြည်ခြင်းအနည်းငယ်ပဲရှိတဲ့သူတွေကပြဿနာကြုံလာရင်ကြောက်တတ်တဲ့စိတ်ဝိညာဉ်တဘောရှိတဲ့လူဖြစ်တယ်။အောင်မြင်ဖို့လူတိုင်းမှာအလားအလာရှိတယ်။ကောင်းစားဖို့လူတိုင်းမှာအလားအလာရှိတယ်။ဒါမဲ့တစုံတစ်ခုလောက်ရတော့မယ်ဖခင်တကယ်တစုံတစ်ခုစလောက်တော့နေဟာဖြစ်နိုင်တယ်တစုံတစ်ခုဖခင်တကယ်ယူပါအောင်ပေးတယ်တစုံတစ်ခုလောက်ဖို့ဖခင်ကနိုးစော်တယ်တစုံတစ်ခုဖခင်တကယ်လောက်ဖို့ရတဲ့ဖခင်တကယ် creative idea ပေးတယ်နီးလန်းပေးတယ်ဒါမဲ့ချီလန်းလန်းဖို့ကြောက်နေတပည့်တော်တွေကမုန်တိုင်းဖြစ်လာတယ်လေတွေနော်အရင်ကိုတိုက်လာတယ်လေရေတွေကလည်းချီလာတယ်ခါမှာကြောက်စိတ်ရှိတဲ့ခါမှာယေရှုကိုတော်နိုးတယ်မိတ်ဆွေဒီကနေ့သင်တဲ့ကျွန်မတို့တတဲမှာဒီနေ့ကြောက်စိတ်ရှိတဲ့သူကဘာလဲဆိုယုံကြည်ခြင်းအနည်းငယ်ပဲရှိတဲ့သူဖြစ်တယ်အဲ့ဒီလူတွေဟာဘဝမှာမအောင်မြင်နိုင်ဘူးအဲကြောင့်မလို့ယေရှုကဘာဖြစ်လဲတပည့်တော်တွေပြောတယ်ယုံကြည်ခြင်းပါကြောင့်အနည်းငယ်ပဲယုံကြည်ခြင်းရှိနေရတာလေတဲ့ဒီလီနဲ့ပင်လဲအမိန်ပေးရမယ်ဆိုယေရှုကနှုတ်ကနေကြီးညာတဲ့အခါမှာလီနဲ့နော်ပြောမယ်ဆိုရင်ဒီလီရေတွေနဲ့နော်လီကညင်သွားတာဖြစ်တယ်ဒီကျွန်တော်တို့ဖခင်ခင်ကကျွန်တော်တို့ဗဇက်ကို authority ပေးထားတာဖြစ်တယ်ကျွန်တော်တို့ကကြီးညာရမယ်ပြောထုတ်ရမယ်ယုံကြည်ခြင်းကြီးမားဖို့ရန်အတွက်လူတိုင်းကဆန္ဒမရှိဘူးလားရှိတယ်ယုံကြည်ခြင်းကြီးမားခြင်းနဲ့ဆိုတော့မိတ်ဆွေနံပါတ်1ရဲ့တက်တာမှာအရေးကြီးတာတင်ပေအတိုင်းဝိုင်းမှာနေတယ်ဆိုတော့တိတ်ရေးကြီးတယ်သမောသူငယ်သားမကျမ်းပါတဲ့ခါမှာယေရှုကနမိတ်လက္ခဏာလုပ်တယ်ဆိုသူကြားတယ်လေသူသိတယ်အဲ့ဒါမို့ဘာဖြစ်လဲဆိုသူရဲ့ငယ်သားကိုကျမ်းပါစေခြင်းကြောင့်ယေရှုကိုသွားပြီးသူ့အိမ်လာဖို့ပြောတယ်လမ်းတစ်ဝက်မှာလည်းရောက်ရောသမောကပြောတယ်ယေရှုကကျွန်တော်အိမ်လာဖို့မထိုက်တန်ဘူးတဲ့သူကသူ့ရဲ့တပ်ထဲမှာတဲ့ဘိုးတွေကတဲ့ဒါလို့ဘယ်သွားညာတော့လို့အမိတ်ပေးလိုက်တာနဲ့အားလုံးကလိုက်လို့ရတာဖြစ်တယ်တဲ့အားလုံးလည်းမဖြစ်ပြအောင်လုပ်တယ်တဲ့ဒါကြောင့်မလို့တဲ့ဖခင်ကလည်းပြောလိုက်တဲ့ကျွန်တော်ငယ်သားကျမ်းပါလိမ့်မယ်ဆိုမှသူကယုံကြည်တာဖြစ်တယ်။ကြည်ယုံကြည်ခြင်းကြီးမားတဲ့သူကဘယ်လိုမျိုးလူလဲဆိုသူတို့အတိုင်းဝိုင်းမှာဘယ်နေရာမှာနေခဲ့တယ်လဲဆိုတော့အယံဆိုင်တာဖြစ်တယ်။ဒါကြောင့်အားပေးပြစေယုံကြည်ခြင်းကြီးမားခြင်းနဲ့ဆိုရင်ဒီနေ့တင့်အတိုက်ထဲနဲ့ထွက်လာဖို့လိုအပ်တယ်။ဟာလေလုယာအာမင်ဒီဖြစ်ပျက်ကကျမတို့ကြည့်မယ်ဆိုရင်လေတတ်မှုကအယံထူဆန်းတာကပါလို့ဆိုသူနေတဲ့အတိုင်းဝိုင်းကပြောလိုက်လက်တွေ့လုပ်တဲ့အရာပဲ။ဒါကြောင့်မို့သူကလည်းသူငယ်တာကျမ်းမာတာကိုယေရှုကိုသူ့တတ်ထဲရလို့ပဲနော်ဘိုးတွေပြောခိုင်းတယ်လို့ပဲဘိုးချုပ်ကိုပြောခိုင်းတယ်လို့ပဲဟုတ်လေအဲ့ဒါကိုပဲသူကခံယူပြီးမှသူ့ငယ်သားလဲချမ်းမာသွားတာဖြစ်တယ်ဒါနံပါတ်1တဲ့တရာထဲမှာဒီနေ့ယုံကြည်ခြင်းကြီးမားခြင်းနဲ့ဆိုရင်ဒီနေ့တဲ့ရဲ့အတိုင်းဝိုင်းကိုပြောင်းဖို့လိုအပ်တယ်တချို့ကအနှုတ်လက္ခဏာဆောင်တဲ့အတိုင်းဝိုင်းမှာပဲနေတဲ့အခါမှာအမြင်နဲ့ကိုအနှုတ်လက္ခဏာပဲပြောတော့တယ်ကျမတို့ကြားဘူးမှာပါနော်ကိုပတ်ဝန်းကျင်မှာဘေးအရာကိုကြားတာများလဲအဲ့ဒါကိုတင်မပြောဘူးလားပြန်ပြီးမှဟာကုံစည်းလုံးတွေတက်လိုက်တာဈေးချလိုက်တာဟလာနော်ငါတို့တွေနော်ဘာမစားပဲထမင်းပဲစားရတော့မှလာဟင်းမပါပဲထမင်းပဲစားရတော့မှလာကျုပ်ဈေးတစ်လုံးကဘလောက်ဟဲ့ပြောစီချင်တာကျမတို့ကဈေးကုံစည်းလုံးကြဖို့စူတောင်းနေရမှာမဟုတ်ကောင်းကြီးပုံရဖို့ကျမတို့ကချီးလန်းလိုက်ရမှာဟာလေလုယာအာမင်ဒီနေ့ကျမဒီမှာရှိနေကမယုံကြည်ခြင်းကြီးမားဖို့ရတဲ့တည့်ရဲ့အတိုင်းအဝိုင်းတည့်ရဲ့ကျင်လေတဲ့ရက်ွက်တွေပေါ့အပြောင်းလဲလို့ဖို့လိုအပ်တယ်တဲ့ပင်ညာမှာရှိနေလေအဲ့ဒီရှိနေတဲ့ຢာတင့်ဘောအများကြီးလွမ်းမိုးတာဖြစ်တယ်ခန္ဓာမျိုးသမီးရဲ့တက်တာကိုကျမတို့ကြည့်မယ်ဆိုရင်ခန္ဓာမျိုးသမီးကပြောမယ်ဆိုတပားအမျိုးသမီးဖြစ်တယ်ဒါပေမဲ့သူကသူ့ရဲ့သမီးလေးနော်လက်ဆိုးဆွေးနေသမီးလေးကြမ်းပါစေခြင်းဒါကြောင့်မို့သူကယေရှုနောက်ကိုသူကလိုက်ပြီးမှအတနာခံအဲ့ကမှာယေရှုကိုပြောတယ်ယေရှုကျမရဲ့သမီးကိုချမ်းသာပေးပါအယံအော်ပြီးခဏကပြောတဲ့အခါမှာယေရှုကပြောတယ်သူ့ကိုခေါ်ခဲ့ဘာလို့နော်ပြောပြမှာပဲငါကတဲ့မကားတဲ့ဘာပြောလဲဆိုတော့သားတွေတွက်လာတာတဲ့ခွေးတွေတွက်လာတာမဟုတ်ဘူးယေရှုကပြောတာအဲ့ခါမှာဖြစ်လဲအမျိုးတစ်ပြည်ခန္ဓာမျိုးတစ်ပြည်ပြောတယ်ကိုတော့တဲ့ခွေးတွေဆိုပေမဲ့လည်းသားရဲ့စနုပ်စပေါက်နော်သားတွေရဲ့စားကျွင်းစားကြံလေးတွေစားလို့ရတယ်မလားတဲ့အဲ့စားကျွင်းစားကြံလေးတော့စားခွင့်ပေးပါတဲ့ယုံကြည်ခြင်းကြီးမားတယ်ဆိုတာကလေဘာနဲ့တူလဲတလားအရှုံးမပေးတဲ့တဘောဖြစ်တယ်Thank you.